မြန်မာနိုင်ငံမှာကိုဗစ်-19ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အကျယ်လူ300ထပ်မံသေဆုံးရတာမို့မနေ့ညတိလူ200ကျော်ရောက်သေဆုံးရပါတယ်။နမူနာ9,900ကိုဗစ်-19ကိုစစ်ဆေးတဲ့အခါလူနာသစ်800ကျော်ရောက်ထပ်တွေ့ရတယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကမနေ့ညရှင်းလာပြီးမှာကြေညာပါတယ်။တနင်္ဂနွေကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့လူကသက်ပေါင်း1,600ရာ COVID-19ကာကွယ်ထိန်းချုပ်ရေးနဲ့ပတ်သက်ပြီးကြိုတင်ကာကွယ်ရေးဆိုင်ရာကန့်သတ်ချက်တွေကိုလည်းမြို့သားအဆင့်ဗဟိုကော်မတီကအောက်တိုဘာ31ရက်နေ့အထိတိုးမြင့်သတ်မှတ်လိုက်တဲ့အကြောင်းမနေ့ကသတင်းထုတ်ပြန်ပါတယ်။မနေ့ကကွယ်လွန်သွားတဲ့လူတွေထဲလူအဖို့တန်ခွဲစိတ်ထုကူဆရာဝန်ကြီးပေါမောက်ကဒေါက်တာမြတ်သူရလည်းပါဝင်ပါတယ်။ဆရာကြီးဟာခွဲစိတ်ကုသရေးကျွမ်းကျင်ပြီးစတင်ပြလဲက
ကွယ်လွန်သွားရတာပါမျက်စိအထူးကိုဆရာဝန်ကြီးပေါမောက်ကဒေါက်တာကိုကိုတန်ကိုဗစ်-19ကြောင့်ကွယ်လွန်ပြီးနောက်တည့်ရက်မှာဒေါက်တာမြတ်သူရကွယ်လွန်ရပါတယ်ကိုဗစ်-19ကြောင့်တက်မတော့ငြိမ်းစားဆရာဝန်ကြီးတယောက်ပုဂ္ဂလိကဆေးရုံကသူနာပြုတယောက်ကျန်းမာရေးဒူးဦးစီးမူးတယောက်တို့လည်းဆွန့်ရှုံခဲ့ရပါတယ်အာဆီယံအရှေ့တောင်အာရှနိုင်ငံများအသင်းဝင်10နိုင်ငံမှာမြန်မာနိုင်ငံဟာအင်ဒိုနီးရှ
ဒီလ29ရက်နေ့မှာကိုရိုနာဗိုင်းရပ်စ်ဖြစ်ပေါ်တဲ့96နိုင်ငံမြောက်ကနေမနေ့က96နိုင်ငံမြောက်ဖြစ်လာပါတယ်။29ရက်နေ့တုန်းကမြန်မာနိုင်ငံထက်မှာရှိတဲ့မလေးရှားဟာ95နိုင်ငံမြောက်ဖြစ်ပါတယ်။96ခံရတဲ့ဥယျာဉ်မှာမြန်မာနိုင်ငံကချက်ရနီးပါးပိုများပြီးသေဆုံးတဲ့လူဦးရေကလည်း မလေးရှားမှာမနေ့ကထပ်မံသေဆုံးတဲ့လူလည်းမရှိပါဘူး။မြန်မာနိုင်ငံမှာကိုဗစ်-19ကြောင့်လူ၆ယောက်သေဆုံးရခြင်းတုန်းကလာအိုနဲ့ကမ္ဘောဒီးယားမှာသေဆုံးတဲ့လူတယောက်မှမရှိတဲ့အတိုင်းခုမြန်မာနိုင်ငံမှာလူ230ကျော်သေဆုံးရခြင်းမှာအဲ့ဒီနိုင်ငံတွေမှာအဲ့ဒီတုန်းကစာရင်အတိုင်းသေဆုံးတဲ့လူရှိပါဘူး။အင်ဒိုနီးရှားနိုင်ငံမှာတော့လူ1000ကျော်သေဆုံးထားပြီးမနေ့က86နှစ်ယောက်ထပ်မံကွယ်လွန်ရ
when Singapore Nanganga Nasachau Nangam Yap Shippi, Manika Munta Jema, a deep you luna de Sangayak Tatriabare, Coronavirus Gusai Kayare Luga, Nadam Kunachanjo, Manika Taman, they so near Lumashibe, Nasakuneo, Sunshon Tabare, Tatria Luna de Sangayak Machau Yaka, Singapugo Yalabi, Inera Emi Matrepe, Sanji Nidu Ripare. တနင်္ဂနွေနေ့တော့ငါတော့ပြပကဝင်လာတဲ့လူ9ယောက်မှာ2ယောက်ဟာစင်ကာပူမှာနေထိုင်ခွင့်ရထားတဲ့လူတွေဖြစ်ပြီး3ယောက်ကအလုပ်လုပ်ခွင့်ရထားသူတွေဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကကြေညာပါတယ်။အမေးနေထိုင်ခွင့်ရထားသူတွေဟာအိန္ဒိယကနေဒီလ19ရက်နေ့နဲ့ပြီးခဲ့တဲ့တောက်ကြနေ့ကပြန်လာသူတွေလို့စင်ကာပူ Stress Times တရင်းကပြောင်းစုမှာတရာကျော်နဲ့တတိယမြောက်ကုဆတ်သူအများဆုံးဘရာဇီးနိုင်ငံမှာတရာကျော်စီထပ်မံသိဆုံးရပါတယ်။ကုဆတ်သိဆုံးနှုန်းကအချိန်နဲ့အမျှပြောင်းနေတာမို့အမေရိကန်အရှေ့ခြမ်းနဲ့ဘရာဇီးမှာမူးလွဲချိန်မဲ့ရှိသေးတဲ့အတွက်ဥယျာဉ်တိုးလာပွဲရှိပါတယ်။အမေရိကန်မှာလူသက်တမ်းရှိရင်လူ3000ကျော်ကိုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတာရှိမရှိစစ်ဆေးနိုင်ချိန်မှာမြန်မာနိုင်ငံမှာလူသက်တမ
COVID-19 yoga, kusek kanyara shimishi, a man sese melu WHO kaba chama ye poen yun jayi mujo. Dr. Grebia Seska, Manika looked at Trinza Shilimu Mapjabare. Say that the Tavane yet do naive. Chi Masoya ve, Sangamani Manina sene, a pit the amelo pjojabare shim.